ချစ်သူနဲ့ပြောနေပေမဲ့တိတ်တက်ခြင်းနဲ့စိတ်ချမ်းတက်နေတော့ညှော်လင့်မထားလိုက်ဖြစ်သွားမှာကျမတို့စိတ်ပူစရာမလိုတော့ဘူးလေ။အာမြင်မှုစူးစမ်းနေချိန်မှာအားပေးဖို့ချစ်သူရှိနေလို့ချိန်မတိုင်နေခင်ကိုဝင်ရသွားမှာကျမတို့စိတ်ပူစရာမလိုဘူးလေ။တန်းလေးကိုကောင်းဆုံးကူးဆိုင်ပြီးနောက်တစ်ယောက်တော့လည်းကောင်းဆုံးပြင်ဆင်ပေးဖို့ဒီသားစုစီမံကိန်းနဲ့ပုံဖော်နိုင်ပြီပေါ့။ Losing neighbor watch cool go We've been kicking and they say type of my life Lydia တင်နာကတင်ဆောင်ပြချက်